အားလုံးပဲမင်္ဂလာပါဗျာနော်ဒီနေ့ဘလော့လေးကတော့ကျွန်တော်ဂျင်းထက်ခံရတယ်ဘလော့လို့ပြောမှာဘလို့ပြောမှာလဲနော်ညီမလေးအကွက်ထဲကိုကျွန်တော်ဝင်သွားတာပေါ့ဗျာနော်အဲတချင်းလေးရှိတယ်ဗျာနင်းညံကောင်းလုံးခဲ့တယ်အဲတချင်းလေးကလို့ပဲညံကောင်းလုံးနဲ့ညီမလေးကြောင်းပေါ့နော်အခုဘလော့ကိုကြည့်နေတဲ့ထဲမှာညီမတွေအမတွေပါတယ်ဆိုလို့ရှိရင်ကို့မှာအကူတွေမောင်တွေရှိရဆိုရင်ညီမလေးအခုလောက်သွားတဲ့အကွက်လေးတိုင်းကိုလှုပ်ရှင်တာကိုလှုပ်ကြည့်ဗျာအောင်မြင်လိုက်မယ်ပေါ့နော်ညနေပိုင်းမှာပေါ့နော်ညီမလေးကအကူနဲ့ညီမလေးအပြင်ခဏသွားအောင်ဝယ်စရာလေးရှိလို့ဆိုပြီးထွက်သွားတယ်နိုင်ဝဲတော့ကြတော့ကျွန်တော်ဖုန်းဆက်ခေါ်တယ်အကိုကြီးအရေးကြီးလို့ဘယ်နှဘယ်နှဘယ်ဆိုင်ကိုလာခဲ့ပါအောင်ဆိုလို့လှမ်းခေါ်လို့အခုသွားနေတာပေါ့နော်တခုဖြစ်တော့မယ်ဆိုတော့ကျွန်တော်စိတ်ထဲကအလိုလိုသိနေလို့ကျွန်တော်လည်းမှတ်တမ်းနေတခါလေးရိုက်တာပေါ့နော်အဲနော်တခါလေးဘလော့ရိုက်လိုက်တာဗျာအဲသူတခုခုလောက်တော့မယ်ဆိုတာတီးလို့နော်တခါလေးမှတ်တမ်းတင်လိုက်တာပေါ့နော်ဒါအခုနော်ကျွန်တော်ခေါ်တာကတော့ moonshine လက်သေးအလှပြင်ဆိုင်တဲ့နော်ကျွန်တော်ရင်းနေပါပြီဗျာတုံးနေပါပြီဗျာအထင်မှာဘာကြီးလုံနေလဲနော်ဟမ်ဘာလို့ခုခေါ်တာလဲလိုက်ကြည့်ပေးကြပါဦးလို့နော်အမအထင်မှာလက်သေးဆိုင်ကတော့လက်သေးအလှပြင်နေမှာပေါ့နော်လက်သေးအတူတက်မှာတဲ့နော်အဲ့မှာနော်ရောက်ပြီဆိုမှဖုန်းနဲ့ပုံနေပြပြီဒီလိုလေးလှုပ်ရှင်တာတကယ်အဲ့ထဲမှာဗျာနော်အဲလက်သေးအလှပြင်ပြကြတဲ့ကောင်မလေးတွေလည်းရှိတယ်ဝန်ထမ်းလေးတွေရှိတယ်အဲ့ထဲမှာကျွန်တော်မလှုပ်ပြီလို့ပြောလို့လေသူ့အဲ့ထဲနေခေါ်သွားလို့လည်းမရတော့နော်သူ့အကွက်ထဲကိုလုံးဝဝင်သွားတာနော်အဲ့မှာလှုပ်ရှင်တာလောရလို့ပျော်နေမျက်နှာကိုကြည့်အောင်လက်သေးအတူတက်ရှင်တာတဲ့နော်အဲ့တော့နော်ဒီဗီဒီယိုကြည့်နေတဲ့ညီတွေအကိုတွေရောပေါ့နော်ကိုညီမတွေအမတွေရဲ့အဲ့လိုမျိုးအကွက်ထဲကိုဝင်ဘူးလားလို့နော်ကျွန်တော်တော့ညီမလေးစင်နဲ့ခွင်ထဲကိုဝင်သွားတာပေါ့နော်ဒါပေမဲ့တိတယ်သူဖုန်းဆက်ကြတာတခုခုလုပ်ပြရတော့ဆိုမှတိတယ်အဲဒါကြောင့်မလို့လေကျွန်တော်ကတခါလေဘလော့ရိုက်လိုက်တာပေါ့နော်ဒါစီစဉ်ပြီးရိုက်တာမျိုးတော့မဟုတ်ပါဘူးညီမလေးလှမ်းခေါ်ပြီဆိုမှကျွန်တော်ဘာသာကျွန်တော်သူ့တောင်တိမပြေပြေနဲ့ဒါဆိုင်ကယ်စီးရင်းနဲ့ရိုက်သွားလိုက်တာပေါ့နော်အပြင်သွားမယ်ဆိုပြီးတော့ထွက်သွားတယ်အဲနိုင်ဝဲလောက်နေတော့အရေးကြီးလို့ဆိုပြီးဖုန်းဆက်ခေါ်တယ်ပြီးတော့လက်သေးဆိုင်တော့ခေါ်ပြီးတော့လက်သေးလုံးမယ်ဆိုပြီးတော့ပြောတယ်ပြီးတော့ဘာထပ်ပြောလဲဆိုတော့လေကျွန်တော်အတန်ဖန်နဲ့မိုက်မပါလို့တိလားဟိုသူကဒီတိုင်းမခေါ်ပြောတာမလို့ပေါ့နော်မဟုတ်လို့ရှင်တိလားသူပြောတာကြီးပါထည့်ပြီးတော့ဘလော့ထဲမှာပြရကျင်တာပေါ့နော်အကိုတဲ့လက်သေးကြီးကလှနေပြီးတော့ခြေထောက်ကြီးကမလာတော့ကြောက်လဲစိတ်ထဲမှာတမျိုးကြီးခံစားရတယ်အဲဒါခြေထောက်လေးပါလုံးမယ်နော်တကယ်နောက်တစ်ခုတိုးသွားပါလေလို့နော်အဲ့တော့ကျွန်တော်ခြေသေးရောလက်သေးရောလှုပ်ပြီးလဲပါတယ်လှတာတော့တော်တော်လေးလှသွားတယ်ဗျခြေသေးလေးဆိုလို့ရှင်လဲဒါတက်တက်ရဲလေးနဲ့လှလာပါလေးဖြစ်သွားတယ်ပေါ့နော်လက်သေးလေးဆိုလဲတော်တော်လေးလှပါတယ်ဒါတော့မှညီမလေးကကြောက်တယ်ပါကက်ချင်တယ်ရဆိုလာပဲဗျာကျွန်တော်တို့တိတ်တော့နားမလဲဘူးပေါ့နော်ဆိုင်ရှင်းနိုင်ထိုးနေပြီးပိတ်တော့မှမရတော့ဘူးဆိုလို့ကျွန်တော်နည်းနည်းလေးတက်တရာရတော့တာဖြစ်ပါတယ်เนาะအခုဘလို့လို့ကြည်နေတဲ့ညီကိုတွေထဲမှာရောကိုအမတွေညီမတွေရဲ့အဲ့လိုခွင်ထဲကိုဝင်သွားဘူးလားလို့เนาะကျွန်တော်ကတော့ညီမလေးစင်တဲ့အကွက်ထဲကိုဝင်သွားတော့ပတ်စံကုံသွားတယ်ဘာညာပေါ့ဗျာเนาะအမเนาะမှုရတဲ့မျက်နှာမျိုးဆိုအဲ့လိုမျိုးပြောတာလှုပ်ချင်တာလိုလိုပြောနေတဲ့မျက်နှာကိုကြည့်ဦးမှာเนาะဒါပေမဲ့ဘာပဲပြောပါเนาะပတ်စံကုံသွားပြီမဲ့လို့ကိုညီမလေးကိုအဲ့လိုမျိုးစိတ်ချမ်းသာအောင်လှုပ်ချင်တာလေးလှုပ်ပြရတဲ့အတွက်ဝမ်းသာပါတယ်เนาะဒီနေ့ဘလို့လို့ကြည်ပေးတာကျေးဇူးတင်ပါတယ်အားလုံးပဲနောက်ဗီဒီယိုလေးမှာပြန်တွေ့ကြမှာပါเนาะတာတာ